စာမတ်ကြီးအနေနဲ့ကြေညာချက်ထုတ်တယ်ဆိုတာကိုတွေ့ရပါတယ်ကျွန်တော်ဒီကြေညာချက်ကိုဘာလို့ထုတ်ရပါလဲစာမတ်ကြီးရဲ့ယက်တိချက်ကဘယ်လိုပါလဲခင်ဗျမြန်မာနိုင်ငံမှာမြန်မာနိုင်ငံသားတွေနေစဉ်နဲ့များတည်ကြည်နေကြပါတယ်အဲ့ဒါအလုံးဝန်းနေဖို့ကောင်းပါတယ်ဒီလိုအစိတ်စိတ်မော်တယ်ဖြစ်နေပါပြီနောက်တစ်ချက်ကတော့ဒေါအောင်ဆန်းစုကြည်ကကျွန်တော်ကိုခန့်အပ်ထားပါတယ်ကျွန်တော်သူ့ရဲ့ညွှန်ကြားချက်ကိုကျွန်တော်လိုက်နာမှာဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ကသမားကြီးဦးဝင်းမြင့်ကိုလှုပ်ပေးပါဆွေးနွေးပါအဖြစ်ဒီနယူးယောက်နဲ့လန်ဒန်နဲ့ဂျနီဗာမှာမရှိပါဘူးနေပြည်တော်မှာပဲရှိပါတယ်သမားကြီးဖြစ်တဲ့အတွက်ကျွန်တော်တို့တန်တမာနီးရကျွန်တော်ဆောင်ရွက်တာဖြစ်ပါတယ်ဘရစ်ရှားအစိုးရကလည်းပြောထားပါတယ်ကျွန်တော်ဒီဖက်လုပ်တာမဟုတ်ပါဘူးသမဂျီထုတ်ပြန်တဲ့စာထဲမှာဗြိတိသျှအစိုးရနဲ့လည်းဆွေးနွေးတယ်ဆိုတဲ့သဘောမျိုးကိုလည်းတွေ့ရပါတယ်။အဲဒီတော့ဒီဗြိတိသျှအစိုးရနဲ့ဘာတွေဆွေးနွေးတာပါလဲ။ဘာလို့သဘောကျညီချက်တွေရခဲ့ပါလဲခင်ဗျ။ဗြိတိသျှတော်ဝင်မိသားစုကမြန်မာခေါင်းဆောင်တွေနဲ့ရင်းနှီးတယ်။သမိုင်းမှာလည်းပြန်ကြည့်လို့ရပါတယ်။ဒေါအောင်ဆန်းစုကြည်လည်းပါတယ်။သူတို့လည်းဒေါအောင်ဆန်းစုကြည်အတွက်စိတ်ပူနေကြတယ်။ဗြိတိသျှ Prime Minister နဲ့လည်းဒေါအောင်ဆန်းစုကြည်နဲ့ရင်းနှီးတယ်။နောက်မြန်မာနဲ့ဗြိတိသျှကအကောင့်တဲ့ဆိုးတဲ့ရာဇဝင်ရှိတယ်။နောက်တစ်ခါဒေါအောင်ဆန်းစုရဲ့သားကင်မာလည်းဒီမှာသူ့အမေကိုစိတ်ပူနေတယ်။ကျွန်တော်တို့ကတန်တမာနီးရဆွေးနွေးဖို့သဘောတူတာဖြစ်တယ်။ announcement ထဲမှာကြေညာထားတဲ့အတိုင်းပဲသဘောထားဖြစ်ပါတယ်။ဟုတ်ကဲ့ဒီတော့တန်မကြီးအနေနဲ့8 memorial ပါထုတ်ပြန်ချက်ကစာလွှားအချက်တွေကိုသဘောတူတယ်ဆိုပြီးတော့လည်းရေးထားတော့အဲ့ထဲမှာဒီအာနာသိန်းနာကိုလက်မခံတဲ့အချက်လည်းပါပါတယ်။အဲ့တော့ဒီအချက်အားလုံးကိုသဘောတူတာပါလားခင်ဗျ။ကျွန်တော်ဒီတန်တမာဖြစ်ပါတယ်။တန်မကြီးဖြစ်ပါတယ်။ကျွန်တော်တို့တန်တမာနီးရဖြစ်ရှင်ခြင်းကိုပို့လိုလားပါတယ်ကျွန်တော်ရဲ့ announcement ထဲမှာလည်းခုနပြောလို့ပါပြီးပါပြီအဲတန်မာကြီးခင်ဗျာဒီတန်မာကြီးကြေညာချက်ထဲကနံပါတ်ခုနှစ်အချက်ကဒီလန်ဒန်ကမြန်မာတန်ရုံးကိုဆက်ဖွင့်ထားမယ်လို့လည်းပါပါတယ်ဆိုတော့ကအခုဒီလူတွေပြောနေကြတဲ့ CDM ကိုမလုပ်တဲ့သဘောများလားခင်ဗျာကျွန်တော်တို့နိုင်ငံသားမှာရောက်နေတဲ့တန်တမာနီးအားလုံးကမြေစာပင်ဖြစ်နေတယ်ဘူလီလောက်ခံနေရကျွန်တော်လည်းအပါဝင်ဖြစ်ပါတယ်တန်ရုံးဖွင့်ထားတဲ့ဆိုတဲ့ရည်ရွယ်ချက်က UK ရဲ့ Denmark ရဲ့ Sweden အိုင်လန်မှာရှိတဲ့ဟာရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေရဲ့အကျိုးစီးပွား passport တက်တန်းလဲတာလိုအပ်တဲ့အကူအညီဆောင်ပေးမှုတွေကျွန်တော်တို့ဖွင့်ထားတာပါ။ Okay အဲ့တော့ကျွန်တော်တလက်စာတဲ့ဆက်မေးလိုက်မယ်ဆိုရင်တကယ်လို့ဒီတန်ရုံးဝင်တန်းတွေက CDM လောက်ချင်နေဆိုလို့ရှိရင်ရောသူတို့ပေါ်မှာတမကြီးအနေနဲ့ဘလို့တုံ့ပြန်မလဲခင်ဗျ။ကျွန်တော်တန်ရုံးရှေ့မှာထွက်ပြီးတော့လူတို့နဲ့တွေ့တဲ့အချိန်မှာကျွန်တော်ရှင်းပြပါတယ်။ကျွန်တော်ဒီအဲ့ဒါသူတို့ရဲ့သဘောထားအတိုင်းပါပဲကျွန်တော်ကလုံးဝကန့်ကွက်တာလည်းမရှိဘူးကျွန်တော်ဘာမှလည်းမရှိပါဘူးသူတို့ရဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်ခုနကတော့ဒီပြောသလိုပေါ့လေဒီမြန်မာပြည်မှာအာဏာမသိမ်းခင်တုန်းကသာမကြီးတို့ဘက်ကဒီစိုက်ယုံနေဘက်ကနေပြီးတော့ဒီလိုဖြစ်လာနိုင်တယ်ဆိုတော့အရေးအခြေမျိုးကြိုပြီးတော့သိခဲ့တာမျိုးမှတ်စလို့ရခဲ့တဲ့အခြေအနေမျိုးတွေရောရှိခဲ့လားခင်ဗျ February ဒီနေ့အရေးခင်မတိုင်ခင်က2020ဒီဇင်ဘာမှာထူးခြားစွာစစ်တမ်းရုံးကနေပြီးတော့မြင်းမာတဲ့စီးနေကိုပို့ပါတယ်အဲ့ဒါကိုကျွန်တော်ထူးခြားချက်ကိုကျွန်တော်စတင်ပြီးတော့သတိပြုမိပါတယ်နောက်တစ်ခုကဇန်နဝါရီလထဲမှာကျွန်တော်တို့နှစ်ဖက်ညှိနေတယ်နေပြည်တော်မှာကြားတယ်သို့တော်လည်းမအောင်မြင်ဘူးလို့ကြားတယ်2021ဇန်နဝါရီ30-31မှာဒေါအောင်ဆန်းစုကြည်ရဲ့အတွင်းလူတွေငိုနေကြတယ်ကြားတယ်ပြင်ဆင်နေကြတယ်ကြားတယ်နောက်ပြီးတော့ကျွန်တော်ကိုဗြိတိသျှနိုင်ငံကြီးနိုင်ဂျယ်အဒမ်ကလည်းကျွန်တော်ကိုဖုန်းပြောတယ်ယူကော့ပွဲရလဒ်ကဘလို့အခြေအနေရှိလဲကျွန်တော်ကဖြေပါတယ်မင်းစင်းသည်အနေချင်းတော့မှားကောင်းမှားနိုင်မယ်သို့တော့နောက်ထပ်ယူကော့ပွဲလုပ်လို့ရှိရင်ဘလို့နိုင်မလဲဆိုတော့မှန်းဆနိုင်ပါတယ်သူကတမ်မတော်ရဲ့ရှေ့လျှောက်ဘာလို့နိုင်မလဲလို့ကျွန်တော်ကိုမေးပါတယ်ကျွန်တော်ကတော့တန်တမန်တယောက်အနေနဲ့ဆွေးနွေးပွဲဒီအဖြေပဲဆွေးနွေးဘွေးတကားတွေကိုအမြဲဖွင့်ထားရင်လိုပါလို့ကျွန်တော်ဖြေပါတယ်ကျွန်တော်တမ်ဘရိုရဲ့ခြေလမ်းကိုကျွန်တော်မသိခဲ့ပါဘူးအဲ့သမကြီးဒီစာရုံးမှာစပြီးတာဝန်ထမ်းဆောင်ခဲ့တဲ့အချိန်ကနေစပြီးပေါ့လေဒီအာနာသိမ့်ပြီးနောက်ပိုင်းမှာရင်ဆိုင်နေရတဲ့အခြေအနေတွေကဘယ်လိုခွာခြားဖို့ရှိလဲခင်ဗျကျွန်တော်2013ရောက်ခဲ့ရဒီမှာအားလုံးနဲ့အဆင်ပြေနေပါတယ်တာအိနာကြီးကိစ္စတွေလည်းကျွန်တော်ပါဝင်ဆောင်ရွက်ခဲ့ပါတယ်2015မှာယူကော့ဘွေးလည်းကျွန်တော်လုပ်ပြီးခဲ့တယ်2016ကနေ2020အထိလေမြန်မာတန်ရုံးမှာလာပြီးတော့အကူအညီတောင်းတဲ့လူတွေမှန်သမျှကျွန်တော်တို့အကူအညီခဲ့တယ် relief life သုံးကြိမ်ကျွန်တော်စီစဉ်တယ်နောက်တစ်ခါ2020ရွေးကောက်ဖို့ကျွန်တော်လုပ်ပေးခဲ့ပါတယ် 2018 မှာဒေါ်အောင်ဆန်းစုကြည်ရဲ့ခီးစဉ် UKO နှစ်ခါစတူဒီယိုတစ်ခါကျွန်တော်တို့အကူအညီခဲ့တယ်စတူဒီယိုမှာလည်းကျွန်တော်တို့အကူအညီဖြစ်တဲ့ကိုမင်းသူနဲ့လည်းတွေ့တယ်ကိုမင်းသူကကျွန်တော်ပြောတယ်သူဒီလဲစစ်တပ်ကလာတာဘာအယောင်သွေးမှမရှိဘူး
သူဒီဟလာအမျိုးသားနိုင်ငံရေးဆောင်ရွက်နေတာဖြစ်ပါတယ်အဲ့ဒါကျွန်တော်နဲ့သဘောကျဒင်းတိုက်ဆိုင်ပါတယ်အဲကျွန်တော်တို့ February 10ရက်နေ့အရေးခင်းစပြီးတော့လန်ဒန်မှာအခြေအနေအလုံးပြောင်းသွားတယ်ခင်မင်းရင်းနှီးတဲ့လူတွေကကျွန်တော်ကိုစပြီးတော့တိုက်ခိုက်တယ်ဒါကကျွန်တော်စိတ်ထိခဲ့ရပါတယ်အဓိကအကြောင်းကတော့တက်ကလာလို့ပေါ့နောက်တစ်ခါတန်ရုံရှိမှလာဆန္ဒပြကြတယ်ဒီလူတွေပဲဆန္ဒပြတယ်ကျွန်တော်ကိုစာလာပေးရင်လည်းရတယ်ကျွန်တော်ကယူမှာပဲသို့တော်လည်းပဲအဲအဲ့လိုမျိုးနီလန်ကိုသူတို့မရွေးခဲ့ပါဘူးနောက်တစ်ချက်ကတော့17ရက်နေ့12ရက်နေ့ February လမှာရန်ကုန်နိုင်ငံနေပြည်တော်နိုင်ငံရာယူဝင်ဌာနကနေပြီးတော့ကျွန်တော်တို့ညွှန်ကြားချက်လာတယ် website တွေမှာတင်ခိုင်းတယ်ကျွန်တော်တင်တယ်အဲ့တော့အဲ့ဒီထိလွယ်ရှားလည်ဖြစ်နေတဲ့ချိန်မှာအဲ့ဒီကြီးညာချက်ကကျွန်တော်ကိုဝိုင်းဆဲကြတယ်ကျွန်တော်ဒီစက်တက်ကလည်းလူရအပြောင်းလဲမြန်နေပြောတယ်နောက်တစ်ခါပြဿနာအရင်ခံကတော့17ရက်နေ့မှာဖြစ်တယ်အဲကျွန်တော်ကရဲခေါ်တယ်ပြောတယ်ကျွန်တော်တန်ရုံမှာမရှိဘူးအဲရဲလဲကျွန်တော်မခေါ်ဘူးသို့တော်လည်းပဲအဲ့ဒီ impact ကဘယ်လောက်ထိတော့လဲဆိုတော့ကျွန်တော်အကူကြီးကိုလည်းတွားရတယ်ယူဇနာလက်ဖက်ကိုလည်းထိခိုက်တယ်ကျွန်တော်နဲ့လည်းမဆိုင်ဘူးကျွန်တော်ရဲ့စီးပွားလည်းမဟုတ်ဘူးအဲကျွန်တော်စစ်တပ်ကထွက်တာ2008ကထွက်တာကျွန်တော်ဒီဗိုလ်ချုပ်နဲ့ထွက်တာလည်းမဟုတ်ဘူးကျွန်တော်ဗိုလ်မှူးကြီးနဲ့ထွက်တာနောက်ပြီးတော့ဒီကိစ္စကိုလည်းကျွန်တော်အချင်းချင်းလူကြီးတွေအကုန်လိုက်ပြီးတော့ရှင်းပြတယ်အားလုံးကလက်မခံတော့ဘူးအားလုံးကကြောက်တယ်အကုန်လုံးနောက်ဆုတ်နေကြတယ်တန်ရုံမှာလာတဲ့နေဝရအဖွဲ့တို့ကလေးတွေကိုလည်းကျွန်တော်ဟုတ်လား3ယောက်မော်နမ3ယောက်လာတယ်တန်ရုံမှာရှိတဲ့လူတွေလာဘူးလဲကျွန်တော်ထွက်ပြေးလို့ရှင်းပြတယ်ဘယ်သူမှလက်မခံဘူးအဲလူတွေကကျွန်တော်ပြောတယ်အဲတမကြီးပဲ UK ရဲ့တန်ယုံနဲ့အဲတန်ယုံက UK ရဲ့လူတွေနဲ့တန်ယုံနဲ့ရောတာကိုထိုက်တန်တယ်ကျွန်တော်ကကူညီတာရှိတယ်သို့တော့ကျွန်တော်ရဲ့စေနာကိုဘယ်သူမှနားမလဲဘူးကျွန်တော်ဒီကောက်ပွဲတွေကျင်းပပေးရတယ်အခံပွဲတွေဖိတ်တယ်သူတို့အားလုံးလာတယ်အခုတော့အခင်မင်းအားလုံးပြတ်သွားပြီနောက်တစ်ခါကျွန်တော်ရဲ့ခေါင်းဆောင်မှုကဘာလဲအာကျွန်တော်ကခေါင်းဆောင်မှုကကျွန်တော်ကပြော့ညံ့တယ်လို့ထင်တဲ့လူတွေအားလုံးကလည်းရှိတယ်ကျွန်တော်ဒီစစ်သားဖြစ်ပြီးတော့စစ်တပ်ရဲတာဘာလို့စစ်တပ်ရဲလဲပြောတော့ဒါကစစ်တိုက်တာမဟုတ်ဘူးဒါကနိုင်ငံကြီးတန်တမာနီးရဲ့ဖြည့်ရှင်းရတာခေါင်းဆောင်မှုဒီအဲ့ဒါမှအရေးကြီးပါတယ်ဟုတ်ကဲ့အဲ့ဒါပါတန်မကြီးခုနပြောထားတဲ့အထက်မှာပါတာပေါ့နော်တန်တမာနီးနဲ့ဆောင်ရွက်မယ်ဆိုတာပါတယ်ဒီတန်တမာနီးနဲ့ဆောင်ရွက်မယ်ဆိုတာဘလို့သဘောမျိုးလဲခင်ဗျာဒီတရုတ်နဲ့အာဆီယံတွေပြောနေသလိုတခြားအပြင်ဘက်ကနေပြီးတော့ဂျားဝေညှိနှိုင်းတဲ့သဘောမျိုးပြောရလားခင်ဗျာအာကျွန်တော်ပြောတဲ့တန်တမာနီးရဆိုတာကအဖြစ်ဒီဇပွဲဝိုင်းမှာရှိပါတယ်အဲ့ဒီဇပွဲဝိုင်းဒီလည်းနေပြည်တော်မှာရှိတယ်အဲ့ဒါကနှစ်ဖက်စပွဲမှာထိုင်ပြီးတော့ဖြည့်ရှင်းဖို့ဖြစ်ပါတယ်မြန်မာနိုင်ငံရဲ့အနာဂတ်ရည်တည်မြန်မာခေါင်းဆောင်တွေဖြည့်ရှင်းဖို့ဖြစ်ပါတယ်ကျန်တဲ့လူတွေဖြည့်ရှင်းလို့မရပါဘူးနောက်တစ်ချက်ကတော့ CRPH ပေါ့လေလွတ်တော်ကိုယ်စားပြုကော်မတီအဲ့တော့ဒီသူတို့ဘက်ကနေပြီးတော့နိုင်ငံတကာကိုယ်စားလှယ်ဦးထင်လျောင်က UK သံယွန်းကိုသူစာပို့ထားတာရှိတယ်တုံ့ပြန်မှုမရသေးဘူးလို့ပြောနေရလဲတွေ့ရပါတယ်ဒီတော့သံမကြီးနေနဲ့ CRPH ရောထောက်ခံပါသားခင်ဗျကျွန်တော်ခုနကနေပြီးတော့ရှင်းပြလို့ပဲကျွန်တော်ဒေါအောင်ဆန်းစုကြည်ကခန့်ထားတာဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ရဲ့ညွှန်ကြားချက်ကြီးလို့ကျွန်တော်လိုက်နာပါတယ်ဒေါအောင်ဆန်းစုကြည်ကိုအရင်လှုပ်အောင်ဆောင်ရွက်ပါသူထွက်လာပြီးရင်ကျွန်တော်သူညွှန်ကြားတဲ့အတိုင်းကိုကျွန်တော်ဆောင်ရွက်ပါမယ်โอเคဒီတော့ဒီလက်ရှိအချိန်ပါရောသာမတ်ကြီးအနေနဲ့ကလက်ရှိစစ်ကောင်စီနဲ့ဆက်သွယ်ဆောင်ရွက်ရပါလားနိုင်ငံတကာဖိအားတွေကြားမှာရောဘယ်လိုဆက်လုပ်ဖို့ပြင်ဆင်ထားပါလဲခင်ဗျကျွန်တော်ဒီဒီပြည်တော်မှာရှိတဲ့နိုင်ငံရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့ကျွန်တော်တို့ကအရင်တော့ကျွန်တော်ဆောင်ရွက်နေပါတယ်စစ်ကောင်စီနဲ့ကျွန်တော်တို့တိုက်ရိုက်ဆက်သွယ်မှုရှိပါဘူးနိုင်ငံတကာဖိအားတွေကတော့ UK တခုတည်းမှမဟုတ်ပါဘူးနိုင်ငံတိုင်းမှာကြာရောက်နေပါတယ်ဟုတ်ကဲ့ဒီတော့ဒီသံပတ်ကြီးအနေနဲ့လက်တလောမှာအခုဒီညင်ညာချက်ထုတ်တာနဲ့ပတ်သက်လို့တခြားနိုင်ငံတွေပါရောက်နေတဲ့မြန်မာတန်ယုံတွေသံပတ်တွေနဲ့ဆက်သွယ်ခဲ့တာမျိုးရှိပါလားခင်ဗျမရှိပါဘူးခင်ဗျကျွန်တော်ရဲ့ကိုပိုင်ဆုံးဖြတ်ချက်နဲ့ကျွန်တော်ဆောင်ရွက်တာဖြစ်ပါတယ်ဟုတ်ကဲ့ဒီတော့သံပတ်ကြီးရှေ့လျှောက်ဘာဆက်ဖြစ်ခြင်းမလဲမြန်မာနိုင်ငံအပေါ်မှာရှေ့လျှောက်ဘလို့မြင်ကြပါလဲခင်ဗျကျွန်တော်မြန်မာနိုင်ငံမှာငြင်းချမ်းရခြင်းနဲ့ပြည်သူတွေတည်ဆုံတာကျွန်တော်မတွေ့ခြင်းဘူးအားလုံးရတန်းကရက်စေခြင်းပါတယ်နောက်တစ်ခုကလည်းဒေါအောင်ဆန်းစုကြည်ကိုလွတ်စေခြင်းပါတယ်စကားပြောညှိနှိုင်းမှုလိုပါတယ်တိုင်းပြည်ကအကွက်ကွက်အပြည့်ပြည့်ဖြစ်နေပါပြီပြည်တွင်းစစ်ကျွန်တော်တို့ဖြစ်နိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီမြစ်စမပရိပရာလမ်းအတိုင်းကျွန်တော်အလေလမ်းကကျွန်တော်လိုက်ပြီးတော့ရှောက်ပါတယ်ကျွန်တော်သွားတဲ့လမ်းကြောင်းဒီမှားတယ်လို့ဘယ်သူမှပြောလို့မရပါဘူးကျွန်တော်ပြောတာဒီကျွန်တော်ဒီဟလာဖျားရဲ့တရားကိုယူစီစွာလိုက်နာခြင်းဖြစ်ပါတယ်ကျွန်တော်ဒီနိုင်ငံတော်ကိုတစ္ဆာဖောက်ခြင်းမဟုတ်ပါဘူးကျွန်တော်ဒီအပြစ်မဲ့ပြည်သူတွေတည်ကြည်နေတဲ့အတွက်ကျွန်တော်အင်မတန်စိတ်မကောင်းဖြစ်ရပါတယ်ကျွန်တော်ဒီ defect လောက်တာမဟုတ်ပါဘူးအဆိုင်လမ်းခံတာမဟုတ်ပါဘူး
โอเคตามมาจิกเปียดีมะเนี่ยดีทุบแต่จัญญาเจ็ดเนี่ยปัดตะพี่รอดีเวบันตุบเปลี่ยนหมู่ฤติชู่แล้วสิบาได้ไอ้แท้มาตามบัจจีอ่ะดีจัญญาเจ็ดโกทุบท้าดาฉั่นคว้าถ่ายนี่เลยสุดะตะบ้อမျိုးป่าเรเยสโนပြောท่าดาไม่สิบูสุบิรอเวบันเนี่ยแล้วสิบาได้ดาเนี่ยปัดตะพี่รอบลูပြောจิมาละครับเนี่ยเรารู้ว่ารอคุณน่ะပြောခဲ့တဲ့အတိုင်းမင်းစမပြိပရာလမ်းကြောင်းအလေလမ်းကြောင်းကိုတွားတာပါအဲ့ဒီလမ်းကြောင်းကိုคุณน่ะပြောတဲ့အတိုင်းမှားတယ်လို့ပြောလျင်ဖះရဲ့အဆူကိုမှားလို့ဖြစ်မယ်ကျွန်တော်တို့ကအဆုံးတစ်ဖက်ကိုကျွန်တော်ရှောင်တာပါနောက်တစ်ခါဝန်တန်းတွေဖြစ်တဲ့အတွက်ကြောင့်မလို့ဝန်တန်းစီကံရဝန်တန်းအလုပ်ကိုကျွန်တော်လုပ်တာဖြစ်ပါတယ်ခုဒီဂျင်ညာချက်ထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီစစ်တမ်းဘူးဘက်ကရောဘယ်လိုတုံ့ပြန်မှုရှိတယ်ခင်ဗျကျွန်တော်2013မှာဒီဇင်ဘာမှာကျွန်တော်စစ်တမ်းဘူးရုံးကိုပြန်ပြီးတော့ပြန်ဖွင့်တယ်အဲ့ဒါကရေးခင်းပြီးတဲ့1988နောက်ပိုင်းမှာပိတ်ထားတဲ့စစ်တမ်းရုံးကိုကျွန်တော်တို့ပြန်ဖွင့်တယ်အဲ့တော့အခုချိန်မှာစစ်တမ်းမှု3အောင်ပြောင်းသွားပြီအဲ့ဒီ3အောင်စလုံးနဲ့လည်းကျွန်တော်တို့အဆင်ပြေအောင်နေပါတယ်စစ်တမ်းမှုရုံးမှာရှိတဲ့ဆရာကြီးတွေရောမိသားစုတွေရောကျွန်တော်တို့ကဒါကိုယ့်ရဲ့မိသားစုတွေကိုကျွန်တော်စောင့်ရှောက်တယ်ဧကံဘွဲတွေအစနောက်ကလေးမီးဘွဲတွေအစမွေးနေ့ဘွဲတွေအစကျွန်တော်အလုံးကူညီပေးပါတယ်အဲ့သူတို့နဲ့ကျွန်တော်နဲ့ဘာမှပြဿနာမရှိပါဘူးโอเคခုဒီဂျင်ညာချက်ထုတ်လိုက်ပြီဆိုတော့ဒီဂျင်ညာချက်เนี่ยပတ်သက်လို့ပြည်တွင်းကနေပြီးတော့တစုံတရာရေးယူဆောင်ရွက်လာတာမျိုးရှိလာမယ်ဆိုရင်ကောဘယ်လိုတုံ့ပြန်သွားမယ်လို့စဉ်းစားထားလဲခင်ဗျာကျွန်တော်ကခုနကပြောရတဲ့ကျွန်တော်ဝန်တန်းပဲလေဝန်တန်းရဲ့စီကံနဲ့ကျွန်တော်လိုက်နာမှာပေါ့